USB 케이블로 컨트롤러를 콘솔에 연결한 후 PS 버튼을 누르세요. Circles are cut off or you see black borders. Prep. Adjust HDR 1 of 3. No matter how hard you try. A hero is someone who doesn't give up though. Hi ပြီးခဲ့တဲ့တစ်ပတ်ကကျွန်တော်ရဲ့ပထမဆုံး March ကနေကျွန်တော်340-50လောက်တော့အမြတ်ရလိုက်တယ်။ရတဲ့အမြတ်တွေနဲ့ကျွန်တော်အခု PlayStation 5ဝယ်လိုက်ပြီဖြစ်ပါတယ်။ giveaway ပြန်ပေးဖို့ပါ။ပထမဆုံးအနေနဲ့တော့ကျွန်တော်ရဲ့ merchandise ကိုထင်မထားလောက်အားပေးခဲ့ကြတာတကယ်ကျေးဇူးတင်ပါတယ်။ကျွန်တော်ထင်ကိုမထင်ထားတဲ့ပမာဏဖြစ်ခဲ့တာပါ။လူတွေအများကြီးလာဝယ်တာမျိုးဖြစ်နိုင်တယ်ဆိုပြီးကျွန်တော် admin ကို3ယောက်တော့ခန့်ထားတာပါ။ဒါပေမဲ့လည်းမနိုင်လိုက်ပါဘူး။အဲ့အတွက်လည်းတကယ်အားနာပါတယ်။ဝယ်လို့မရတော့တဲ့သူတွေတချို့ဆို message ကို sync တောင်မပြသေးတဲ့သူတွေလည်းအများကြီးရှိတယ်။ message sync မပြောက်ဆိုတော့လည်းလက်ရှိအချိန်မှာကျွန်တော်ပုံသွားပါပြီဆိုတာတော့မှငွေထက်လွှဲလာကြတဲ့သူတွေကလည်းလက်ရှိအချိန်မှာအများကြီးပဲကျွန်တော် reference ကိုဒီနေ့နောက်ဆုံးထားပြီးတော့တကြောင်ချင်းစီပြန်စစ်ပြီးတော့ပြန်ပြီးတော့လွှဲနေရတယ်အဲ့တော့တခြားသူတွေကိုကျွန်တော်စင်းအောင်မပြနိုင်ဘူးစင်းပြမခံရတဲ့အဖွဲ့ကတစ်ဖွဲ့တက်တက်ရှိတယ်ဆိုပြီးတော့ကျွန်တော်သိထားရတယ်အဲ့ဒါတွေအတွက်လည်းကျွန်တော်တကယ်ပဲတောင်းပန်ပါတယ်ကျွန်တော်မထင်ထားတဲ့အခြေအနေမျိုးဖြစ်ခဲ့တာကြောင့်ပါဆိုတော့ဒါကတော့ကျွန်တော်ရဲ့ရတဲ့အမြတ်နဲ့ဒီ community ရသူတွေတယောက်ကိုပြန်ပေးမဲ့ New Year present လက်ဆောင်ဖြစ်ပါတယ်ကိုယ်တိုင်မွေပြစ်ပေမဲ့ share ပေးခဲ့တဲ့သူတွေအားလုံးလည်းကျေးဇူးတင်တဲ့အနေနဲ့အကုန်လုံးပါဝင်နိုင်အောင်ကျွန်တော်ဒီ PlayStation 5ကိုပေးမှာဖြစ်ပါတယ်။မှန်တော့ကျွန်တော်သွားဝယ်တော့ရိုးရိုး PlayStation 5ပုံမှန် normal version ကိုပေးမယ်ဆိုရင်ကျွန်တော်သွားဝယ်တာပါ။ဒါပေမဲ့မထင်မှတ်ဖ ೇನೆ ကျွန်တော်အဲ့မှာဒီဆက်ရှိရေပန်းအရန်စားနေတဲ့ဒီ Spider-Man game နဲ့ limited edition PlayStation 5ဒီကောင်ကြီးကိုကျွန်တော်သွားတွေ့တယ်။ပုံမှန် normal version က18သိန်းလောက်ပဲရှိတာပါ။ဒီကောင်ကြီးက30လောက်ပေးရတယ်။ဒါပေမဲ့ကိုယ်တန်းလည်းစရဲအကောင့်ကြိုက်တဲ့သူဆိုတော့ကျွန်တော်ကောင်ကြီးကိုမြင်ပြီးကျွန်တော်မဝယ်ပဲမနေနိုင်တော့ဘူးဒီကောင်ကြီးပဲကျွန်တော်ဝယ်လာတာဖြစ်ပါတယ်ဒီကောင်ကိုပဲကျွန်တော်ပေးမှာပါအဲ့တော့ကျွန်တော်ရဲ့ဒီ New Year present မှာပါခြင်းနဲ့ဆိုရင်တော့ပုံမှန်တိုင်းမှာပဲကျွန်တော်ရဲ့ဒီ post ကို reaction တစ်ခုခုပေးထားရမယ် share ထားရမယ်ပြီးတေချာပေါက်လောက်ကမှာတော့ကျွန်တော်ရဲ့ page ကို follow လုပ်ထားရမယ်ပေါ့လေပြီးတော့2024မှာကိုကဘာတွေ plan ထားတယ်ဘာလိုမျိုးရည်မှန်းချက်တွေချထားတယ်ဥပမာ2024ကိုလည်းဒီတိုင်းပဲ FA ဘောကနေပဲ game တွေဆိုရင်လည်းဖြတ်တန်းမှာပါတော့ပေါ့ဒါမျိုးတွေကိုယ့်ရဲ့ reaction တွေအကြောင်းလာရေးပြီးတော့ဒီ season မှာပါဝင်လို့ရပါတယ်တေချာတစ်ခုကတော့ reaction အများဆုံးရထားတဲ့ comment 3ခုတေချာပေါက်ပါမယ်ဒီ10ခုထဲမှာပြီးရင်တော့အဲ့10ခုကိုကျွန်တော် New Year ည12နာရီတိတိမှာကျွန်တော်အဲ့10ခုမဲလိတ်ထရိုင်းနေပြီးကျွန်တော်ပြန်ပြီးတော့တစ်ခုရွေးပြီးတော့မဲပေါက်တဲ့သူကိုချိန်ညမှာဖြစ်ပါတယ်အဲ့တော့နောက်ဆုံးပြောချင်တာတော့ကျွန်တော်ရဲ့လက်ရှိဒီ video creator ဗီဒီယိုတွေဖန်တီးရတဲ့ live ကိုလောလောဆယ်တော့ကျွန်တော် enjoy ပြောနေပါတယ်ဒီရရတဲ့အကျိုးမြတ်တစ်ခုခုရှိခဲ့ရင်လည်းဒီ community မှာအများဆုံးပြန်သုံးဖြစ်ပါလိမ့်မယ်ကျွန်တော်အတွက်လည်းကျွန်တော်သုံးပါကျွန်တော်အဲ့လောက်ထိကောင်းတဲ့သူလည်းမဟုတ်ပါဘူးဒီဥစ္စာကျွန်တော်အတွက် page တစ်ခုမဟုတ်ဘဲနဲ့ကျွန်တော်ရဲ့ community တစ်ခုရထားရလို့ကျွန်တော်အမြဲခံစားရတယ်အဲ့အတွက်ကျွန်တော်လုံတက်တဲ့လောက်တော့ကျွန်တော်ပြန်ပြီးတော့ဆက်ပြီးတော့ကျွန်တော်ပုံစံတိုင်းလုပ်နေအောင်ဖြစ်ပါတယ်အားပေးကြတာတယောက်ချင်းစီတန်းကိုရမ်းမဲ့ကျေးဇူးတင်ပါတယ် For you leaving, yeah, I kinda feel betrayed, this feel like treason.